ချစ်မခံရတဲ့နာကျင်ဖွဲ့ခံစားချက်တွေကိုငါရှာဖွေနေတယ်ဆိုတာငါတွေ့မြင်နေရတယ်ဒီခံစားချက်မျိုးကိုငါအပြည့်အဝလက်ခံပါတယ်ပြီးတော့သူ့ကိုလိုအပ်နေတာကိုငါလွတ်ချလိုက်တော့မယ်တန်ဖိုးထားမခံရတဲ့နာကျင်ဖွဲ့ခံစားချက်တွေကိုငါရှာဖွေနေတယ်ဆိုတာငါတွေ့မြင်နေရတယ်ဒီခံစားချက်မျိုးကိုငါအပြည့်အဝလက်ခံပါတယ်ပြီးတော့သူ့ကိုလိုအပ်နေတာကိုငါလွတ်ချလိုက်တော့မယ်လစ်လျူရှုခံရတဲ့နာကျင်ဖွဲ့ခံစားချက်တွေကိုငါရှာဖွေနေတယ်ဆိုတာငါတွေ့မြင်နေရတယ်ဒီခံစားချက်မျိုးကိုငါအပြည့်အဝလက်ခံပါတယ်ပြီးတော့သူ့ကိုလိုအပ်နေတာကိုငါလွတ်ချလိုက်တော့မယ်ထားရခံရတဲ့နာကျင်ဖွဲ့ခံစားချက်တွေကိုငါရှာဖွေနေတယ်ဆိုတာငါတွေ့မြင်နေရတယ်ဒီခံစားချက်မျိုးကိုငါအပြည့်အဝလက်ခံပါတယ်ပြီးတော့သူ့ကိုလိုအပ်နေတာကိုငါလွတ်ချလိုက်တော့မယ်နိုင်ရှိမှုပြုခံရတဲ့နာကျင်ဖွဲ့ခံစားချက်တွေကိုငါရှာဖွေနေတယ်ဆိုတာငါတွေ့မြင်နေရတယ်ဒီခံစားချက်မျိုးကိုငါအပြည့်အဝလက်ခံပါတယ်ပြီးတော့သူ့ကိုလိုအပ်နေတာကိုငါလွတ်ချလိုက်တော့မယ်ချစ်မခံရတဲ့နာကျင်ဖွဲ့ခံစားချက်တွေကိုငါရှာဖွေနေတယ်ဆိုတာငါတွေ့မြင်နေရတယ်ဒီခံစားချက်မျိုးကိုငါအပြည့်အဝလက်ခံပါတယ်ပြီးတော့သူ့ကိုလိုအပ်နေတာကိုငါလွတ်ချလိုက်တော့မယ်တန်ဖိုးထားမခံရတဲ့နာကျင်ဖွဲ့ခံစားချက်တွေကိုငါရှာဖွေနေတယ်ဆိုတာငါတွေ့မြင်နေရတယ်ဒီခံစားချက်မျိုးကိုငါအပြည့်အဝလက်ခံပါတယ်ပြီးတော့သူ့ကိုလိုအပ်နေတာကိုငါလွတ်ချလိုက်တော့မယ်လစ်လျူရှုခံရတဲ့နာကျင်ဖွဲ့ခံစားချက်တွေကိုငါရှာဖွေနေတယ်ဆိုတာငါတွေ့မြင်နေရတယ်ဒီခံစားချက်မျိုးကိုငါအပြည့်အဝလက်ခံပါတယ်ပြီးတော့သူ့ကိုလိုအပ်နေတာကိုငါလွတ်ချလိုက်တော့မယ်ထားရခံရတဲ့နာကျင်ဖွဲ့ခံစားချက်တွေကိုငါရှာဖွေနေတယ်ဆိုတာငါတွေ့မြင်နေရတယ်ဒီခံစားချက်မျိုးကိုငါအပြည့်အဝလက်ခံပါတယ်ပြီးတော့သူ့ကိုလိုအပ်နေတာကိုငါလွတ်ချလိုက်တော့မယ်နိုင်ရှိမှုပြုခံရတဲ့နာကျင်ဖွဲ့ခံစားချက်တွေကိုငါရှာဖွေနေတယ်ဆိုတာငါတွေ့မြင်နေရတယ်ဒီခံစားချက်မျိုးကိုငါအပြည့်အဝလက်ခံပါတယ်ပြီးတော့သူ့ကိုလိုအပ်နေတာကိုငါလွတ်ချလိုက်တော့မယ်